真的。
ีมงมาแล้วจนอันนั้นยิ่งมันเลี้ยงอะไรน้องว่าไฮบาลูกแข็งอะไรประมาณตัวลิซูก็อะไรเรื่องมันเลี้ยงมันก็ไฮบาพี่นี่อะไรนี่คือเซมูเซมูตะพงลีอะไรจ๊ะเซมูตะพงตะพอดีตะพงดีนี่สิลีอะไรด้วยแล้วเดี๋ยวพี่เล็กเยอะเลยอันนี้ดีกว่าอะไรเล็กเป็นเล็กเดี๋ยวอันดีกว่าไอ้มาเลยอะเซมูตะพงลีอะเอาปะเซมูตะพงลีอะไรแล้วโรลี่ลีอะไรโอเคเซมูวาลีโรลี่ลีอะไรအဲ့တရေတဘုံကိုတရေတဘုံပုံနေလို့အဲ့ဒါပြည်လက်ပြည်လက်တိလက်တိလက်အနေတေးလို့ပြည်ပြည်ကလူကပြည်ဘလုံးဘလုံးနိုင်တော့ငြိမ်သွားအောင်အဲ့မှာသူများတယ်အဲ့မှာကဟဲပါတာကိုဟဲပါတာကိုခေါ်ထားတာလေဟဲပါကိုကမှအလေးစုပ်ခေါ်တာပြည်ပြည်ကိုဟဲဟဲပါဖြစ်သွားရောဟုတ်လားအင်းကျော်လေးကဘာအလုပ်ပြတယ်လို့ပြောတယ်ကိုယ်ကလောက်ဖြစ်တယ်လောက်ဖြစ်တယ်ဆိုရင်လည်းလေကိုယ်ကလောက်ဖြစ်တယ်လို့ညမတော်တော့တမကြောက်တခါရလူကချစ်ချစ်သိမ့်လို့ရှိတယ်လဲလဲမိတယ်ချစ်ချစ်သိမ့်လို့ရှိတာချစ်သိမ့်လို့ရှိတာလေခါရလည်းတော်တော်လည်းတဲတော်လည်းတဲတော်လာလိုက်ပြီပါလားလိတ်ကြည့်ပြလိုက်တယ်တဲတော်တဲတော်လာလိုက်ပြီပါလားလိတ်ကြည့်ပြလိုက်တယ်ဒီဆိုရင်ငူရချောင်းမောင်းတော့တော့လေအဲ့တော့ဒီမှာဒီပတ်ပုံနေရလမ်းဘူးအစင်းအစင်းပြေးတယ်အဆူရှိတယ်မတူတက်ပြီးအဲဒါနဲ့ဒီကိစ္စတော့ဒီစားကြီးနေရတာဟုတ်လားဟာလေဒီစားကြီးဆိုတော့ကိုယ်ကအစင်းပဲနေစားသိနေနေမကုန်ဘူးလေဒီမှာစားသိနေနေကြုံကုန်တယ်ကွာတော့လည်းခဏချစ်ချစ်ကိုပြေးချင်တယ်အထဲမှာနေချစ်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 လုံးမိရမကြိုက်ချစ်ချုံးနဲ့မရဘူးအပြစ်ချက်လက်စားနေမှာရတယ်အပြစ်ချက်လက်စားနေမှာရပါဘူးအဲ့တော့ပါဒါပေမဲ့စီဘူရယ်ဟုတ်ပြန်တော့အဲ့ဆိုဒါပဲနေတော့ပါတယ်ပြန်နေလို့နော်ဆက်ပဲနေနေဟုတ်ဟုတ်ကဲ့ဒါနာThank you.
Beep, beep.